နောက်တော့ညီမဒီကြားမှာတော့ဟို Facebook ကြော်ညာလေးပို့ပြီးတော့ရိုက်ဖြစ်တယ်ပြီးတော့ဟိုအနေမှာပေါ့နော်နေပွဲလေးအဲ့လိုမျိုးပွဲတက်လေးပေါ့နော်အဲ့လိုမျိုးလေးတော့တက်ဖြစ်ပါတယ်ဟိုကားရိုက်တို့ဘာတော့မရှိပါဘူးဟုတ်အဲ့ဒါကြတော့အရင်နေရစပြီးတော့ညီမကြာဟိုကွာကိုကိုကိုယုံကြည်မှုမရှိသေးဘူးเนาะအဲတခါကျသူများဝင်လို့ရှိရင်တော့သဘောကျတယ်ဒါပေမဲ့ကိုကိုတိုင်းဝင်ဆိုလို့ရှိရင်တော့လည်းမဝေရဘူးအရင်ညီမကြောင့်လည်းအရင်ဆက်စီဖြစ်ပြီးအရင်ပေါ်ပြီးတော့ဝတ်တဲ့ဟာမျိုးညီမကိုတိုင်းလည်းမကြိုက်ဘူးเนาะနည်းနည်းပါပါဟိုဆက်စီဖြစ်တယ်ဆိုရင်ဒီတိုင်းလေးနည်းနည်းလေးပေါ်ပြီးတော့ဆက်စီဖြစ်တဲ့ဟာအဲအဲ့လိုမျိုးပိုကြိုက်တယ်အဲ့ဒါညီမဝင်လို့ရှိရင်လည်းအဲ့လိုမျိုးဟိုနည်းနည်းခါးလေးပေါ်တာတော့ဘာလို့အဲ့လောက်ပဲပေါ့เนาะ dress ဆိုလို့ရှိရင်လည်းအတူလိုအဲ့လောက်ပဲဝတ်ဖြစ်တာများဒါကတော့ကိုအကြိုက်ပေါ့เนาะဟုတ်ကျုံပါအကျုံရယ်ဟိုအရင်ကအဲ့လိုမျိုးပြက်ကလေးတို့ဘာလို့ဆိုတော့လေကျုံပွဲဒါပေမဲ့ညီမကတော့ဟိုကိုကလည်းမရိုက်ပေးနိုင်နေတာဆိုတော့လေဟိုမရိုက်ဖြစ်ဘူးပေါ့နော်ဟောသူကတော့ချစ်သူဆိုတော့လုံးလုံးကြောကြောပေါ့သူကအကြိုက်ဆုံးပေါ့နော်ဟောအရင်တော့ပို့ဆိုရဲအဝစားနဲ့ဘာလို့အတူဝတ်တာအစားနည်းနည်းသူကအဲ့လိုမျိုးပြောချင်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့လေသူကဟိုတစ်ခါလေကျရင်အလုံးအရာဝဲရတဲ့ခါကျတော့နောက်ပိုင်းကျတော့လည်းနားလဲဝိုင်းညီမကလည်းအရင် hot ရန်ရန်ဝတ်တဲ့လည်းမပါဘူးဆိုတော့လေသူသိရလေအားကြောင့်အရင်ကြီးတော့နောက်ပိုင်းဝန်ဆောင်နဲ့ပတ်သက်ပြီးတော့ပြောပါဦးညီမစိတ်တိုင်းကြမယ်သူဝတ်ခိုင်းပါဟုတ်အားတော့ဟိုတယောက်နဲ့တယောက်တော့မတူဘူးပေါ့နော်ဘာကြောင့်ဟိုအကြောင်းအပြချက်တယောက်နဲ့တယောက်တော့ရှိမှာပေါ့အကြိုက်ချင်းလည်းမတူဘူးပေါ့နော်အဲညီမကတော့ညီမအနေနဲ့ဆိုလို့ရှိရင်တော့ဒီဟာဒီလိုမျိုးကိုယ့်ရဲ့ဒါမိန်းကလေးတယောက်နေတော့ကိုယ့်ရဲ့ခုံတိတ်ခါပေါ့နော်အဲ့လိုမျိုးအများအမြင်မှာတော့ဒီကိစ္စအဲ့လိုမဖော်ပြီးဝတ်တာတော့မကြိုက်တာတော့များပါ Facebook မှာဆိုလို့ရှိရင် comment တွေပါကြည့်လိုက်လို့ရှိရင်လုံးလုံးချုံဝတ်တဲ့မိန်းကလေးကိုတော့ပိုကြိုက်ကြရပေါ့เนาะဒါပေမဲ့ဟိုအဲ့လိုမဟိုဖြက်လန်းနေနေပေါ့เนาะအောင်မြင်မှုတော့ညီမတော့မလို့ချင်ဘူးဟိုကိုကကိုဆက်စီဖြစ်ပြီးရောအဲ့လိုမဟိုဟော့ဟော့ရမ်းနေပောက်ကြရရှောက်လို့ပြီးရောနာမည်ကြီးသွားရဲဆိုလို့ရှိရင်တော့ကောင်းတဲ့နာမည်ကြီးခြင်းမဟုတ်လीဟို first image ကတော့ဟဲ sexy ဘုံကြီးနဲ့အဲ့လိုဟဲ Facebook မှာပေါက်ကြရလုံနေတဲ့သူဆိုရအရင်ဆုံးတွေးလိုက်မိမှာအဲ့အဲ့လိုမိုးဟာရပေါ့အဲ့ကြောင့်ကိုကကြောင့်အဲ့လိုမိုးဒီအိုင်းနေပဲကိုလန်းကိုဟိုလူအရမ်းမသိရင်နေပါစေအရမ်းမအောင်မြင်နေပါစေကိုကကိုလန်းကိုရှောင်မယ်ဟိုအဲပြီးတော့အရမ်းဖို့ချုပ်ပြီးတော့ဝတ်ပြီးတော့အဲ့ဖြက်လန်းနေတဲ့အောင်မြင်မှုမျိုးညီမမလို့ချင်အားကြောင့်ဟုတ်အဲ့ရင်းနှစ်တရားတော့တရားစကန်ပေါ့နော်ဒီနှစ်ကတော့အလုတ်ကန်လာလာလို့ရှင်တော့ညီမတခြင်းဆိုပို့တော့ဟိုစဉ်းစားထားရပေါ့နော်အကျမ်းမတဲ့ချစ်စွာ feeling ကတော့အာဒါတော့ feeling ကတော့အဲ့လိုမျိုးကြီးတော့ထူထူထူတော့မရှိပါဘူးဒါပေမဲ့ပရိသတ်တွေကိုဖြောပြရတဲ့အတွက်ဟိုနေပါရယ်ဆိုလို့ရှင်တဲ့ပရိသတ်တွေနဲ့တွေ့ရခဲ့နေမှာဖြောပြရတယ်ဆိုလို့ရှင်ပရိသတ်တွေနဲ့တွေ့ရတဲ့အတွက်ပြောရပေါ့နော်တကယ်ကညီမအပြင်ထွက်ပြီးတော့မန်နက်တွေထိုင်နေတိုင်းအဲ့လိုမျိုးထိုင်ပြီးတော့အဲ့လိုဖြတ်တန်းခဲ့ရနေရပေါ့နော်မနစ်ကတော့အမန်နက်သွားရတယ်ပေါ့နော်အဲဟိုအရှိန်ကဆိုစတိုက်တခြင်းဆိုဖြစ်တာများရယ်ပြီးတော့တရားစခန်းအားကြောင့်ဟိုတကြံဆိုလို့ရှင်ဒီမှာတိတ်ကြိုက်တဲ့ဂျာမမပါတော့အဲ့လိုစိုးစိုးစိစိနဲ့နေရတာအောင်မကြမ်းအဲဒါပဲပျော်ဆိုလို့ရှင်တော့တကယ်ချင်းနဲ့ပျော်နေတဲ့အခြေဆိုရင်တော့ပျော်ရဲဒါပဲတကြံဆိုတာယူတော့တိတ်ကြိုက်တဲ့တော့မပါဘူးဟုတ်အဲတကြံမှာပိတ်သက်တဲ့အားလုံးပေါ့နော်အနေနဲ့ကင်းကင်းနဲ့ပျော်ရွှင်စွာဖြတ်သန်းနိုင်ပါစေလို့ပဲဆုတောင်းမိပါတယ်လို့ဟုတ်